2019 2018တက္ကသိုလ်ဝင်စာမေးပွဲအတွက်ရန်ကုန်ပြည်သူစေယုံကြီးစေယုံဝင်းအတွင်စာဖြေဌာနမှမတ်လ9ရက်ကကျောင်းသားကျောင်းသူ9ဦးစာမေးပွဲဖြေဆိုရာကနေမတ်လ13ရက်အရောက်မှာဖြေဆိုသူ18ဦးထိရှိလာပါတယ်။နောက်တိုးလာတဲ့သူတွေဟာဖြားလို့အပြင်စည်းကမ်းမှာကုသနေရာကမရတော့တဲ့အတွက်ရန်ကုန်ပြည်သူစေယုံကြီးကိုရောက်လာကြတာဖြစ်တယ်လို့ရန်ကုန်ပြည်သူစေယုံကြီးလက်ထောက်ညွှန်ကြားရေးမှူးစေလူမှုဦးထွန်းလင်းကပြောပါတယ်။ဟိုကတော့နောက်တိုးတဲ့ခကြီးတွေကတော့ဖြားတာပေါ့နော်ဖြားပြီးတော့သူတို့ကလေဖြားတာလေ၄ရက်တော့ပါတာပေါ့သူတို့ကဖြားတော့စီရောမကူပဲနေတော့အပြင်လာခုနေတာပေါ့နော်မရတော့မှစီရောရောက်လာတာပေါ့ပြတော့အဲ့လိုဆိုတော့လေဟိုခြေထားကြည့်နေတဲ့ခကြီးတွေကဖြားနေတာလို့ရှင်ပေါ့နော်ခြေထားကြည့်နေတဲ့တုံးတင်းပါတော့စီရောပြတာအကောင်းဆုံးပဲလို့ပြောအပြင်မှာခုနေတာပေါ့တမင်းမင်းတော့ခုနေတော့လေကြော်ရတော့ဘောကြော်ရတော့နည်းနည်းပူခါတာပေါ့နော်ပူတဲ့ကြောင်လာပြီဟုတ်ကဲ့အဲ့ဒါမျိုးလေးချက်ရှိရင်ဖြစ်တယ်လို့ပြောတာလေကြောင်လေးပြောတာပဲလေလည်းနေရောက်ပါလာတယ်နောက်တစ်ယောက်ကတော့ဒီကြောင်ပေါ်ပြချရာလေးပေါ့အဲ့ဒါမျိုးကြီးပဲသတိထားကြည့်ကြပါဦးနော်အောင်ကြီးလို့ရှိမှလေသတိဝါနေလေဒီအနေကြည့်ကြရာအောင်လည်းလည်းကြည့်ရပါရန်ကုန်ပြည်သူစေယုံကြီးမှာစာမေးပွဲဖြေဆိုမဲ့ကျောင်းသားကျောင်းသူတွေကိုစေယုံရဲ့စာဖြေဌာနမှာကြီးကြပ်ရေးမှူးအပါအဝင်ဆရာဆရာမ73ဦးတို့ကကြက်မှတ်စစ်ဆေးတာဖြစ်ပြီးစာကူညီဖြေဆိုပေးဖို့အတွက်နဝမာတန်းကျောင်းသားကျောင်းသူအယောက်20ထားပေးပါတယ်။2019 2018ပညာသင်နှစ်အတွက်တက္ကသိုလ်ဝင်စာမေးပွဲကိုမတ်18ရက်ကနေ16ရက်အထိကျင်းပနေတာဖြစ်ပြီးတနိုင်ငံလုံးအတိုင်းအတာအနေနဲ့ဖြေဆိုသူစုစုပေါင်းအယောက်8000ကျော်ရှိတယ်လို့သိရပါတယ်ရှင်။